你给了人家手机的钱吗？哎呦，你没发来没？人家手机的钱嘛，底下最便宜呗，懂吗？ก็จะมีความยุ่งยากชาละพี่สิเดียคู่คนเวลียาเราเนาะถ้าแม่ดูเซเดยูโชว์อัติคนเวลีแคนาลีจินบาบีอะบ่เนาะดอลล็อกยังโซ่จราจรก็เอาไปคิดซะเลยว่าจราจรดีแฮมบริ่งเนี่ยเพื่อนเนี่ยหายสมาร์ทดีเนาะไอ้ลูกดอลล็อกเลยที่มาส่งชีวะเนาะเอ็นเวนต้องละแคมเปญมาถ้าเอาเนาะลูกต้องเนี่ยดอกก็ส่งมาไปเราLEDไม่รู้จักLEDเลยป่ะเนาะช่วยย้ายเลยสุดเลยลูกส่งไปวันนี้การนี้มาเดี๋ยวท้าท้ายอุปกรณ์สิเลยย้ายชิครับเออทีนี้เราวันดามีมาเอ่อพ่นเว็บบ่ใส่พ่นเว็บบ่ใส่พ่นเว็บบ่ใส่พ่นเว็บมาเต้าอ่าญาติอนุปัญญาก็ไอ้เนี่ยဖြိုးပြီးခဲ့ပါတယ်แล้วมินทมีมินดาก็เนี่ยပြီးတော့ဒတ်တကြီးเนี่ยမတီတာကမတီတာကလीတော့ဖြစ်ပြီးရုံမလေးကိုရုံမလေးကိုချစ်တဲ့ပြောချင်လို့ရှောက်တဲ့ဝိုင်းနီဝိုင်းနီ wish them up wish them up balala wish them up anama ฮอเทลบ่เนาะไอ้นี่ใส่นี่พาไปสอดๆวันตาเมียมาโหลุไม่ผิดมะนี่ลาติเนี่ยแล้วลาหยอกพี่แล้วจิชุพี่แล้วโหบ่รู้คําเลยโหจิติเนี่ยบ่เนาะบ่าวเลยสอดีมาชื่อเนี่ยพี่บ่ฮอเทลไอ้นูพี่ว่าเนี่ยเราบ่าไปผิดบ่เนาะอะไรမျိုးพ่นมั้ยส่วนทีโอตะคอกลาไล่ตาเนี่ย
ဟိုငွေမဖြစ်ဝယ်ခြင်းစိတ်တွေဖြစ်လာမှာလို့ကျွန်တော်တို့အားလုံးတို့ယုံနေပါလို့ဆိုတော့တကယ်ကို grand ကြတဲ့ပစ္စည်းတွေ quality ကောင်းတဲ့ပစ္စည်းတွေဒီလိုမျိုးเนาะအများကြီးရှိရဆိုဒီလိုလာပြီးတော့တစ်ခေါက်တော့လေ့လာတင်ပါတယ်ဝါလုံးဝ lucky number ဆိုတဲ့အတိုင်းပဲ lucky number ပဲပထမဆုံးထိုင်လိုက်တာ lucky number လေး7ပါခုနှစ်007ကျွန်တော်တို့ဝမ်းသာမြန်မာမှာဝယ်ယူအသုံးပြုပြင်ငွေကျပ်10သိန်းပေါ်တိတိဝယ်ယူအသုံးပြုပြင်ကန်ထူပြင်နံပါတ်ဖြစ်ပါတယ်အားလုံးကိုလာရောက်အပေးဖို့ဖိတ်ခေါ်ပါတယ်အားလုံးစိတ်ကျေနပ်မှုနဲ့ကူပွန်တွေရလဲညီမတို့လာရောက်တဲ့သူတိုင်းပေးဆောင်သွားမှာပါရှင်ပထမစုဒုတိယစုတတိယစုအနေနဲ့ပေးပါမှာပြီးတော့ all item နဲ့တန်းပါဆန်ရမယ့်အတွက်အားလုံးလက်မလွတ်အောင်လို့ပေါ့နော်လာရောက်ဖို့ဖိတ်ခေါ်ပါတယ်ရှင်โอเคโกยบาริชิ congratulations มาวันดาမြန်မာရဲ့ပထမအဆုံးကတူရှင်ထပ်ပေါ်လာပြီဖြစ်ပါတယ်ခုနကတော့165ကူပွန်နံပါတ်ပိုင်းရှင်ရှိပါလားရှင်165ကူပွန်နံပါတ်ပိုင်းရှင်ရှိပါလားရှင်လိုက်တော့တိုးခဲ့လို့တော်လာတဲ့ကောပါတယ်ကောပါတယ်ဟောဒါရဲ့ဆိုပြီးတော့ပြတ်ပြီးမဖို့ပြီးဆိုရင်စိတ်ကိုသဘောကျော်ရှာတယ်ဒီလိုလေးမကြောက်မချစ်တဲ့တကယ်ချင်းရဲ့ကျေနပ်တာရှိရှိပါတော့တန်းသူရှိချစ်လို့ဆက်ပါกูดองจี้ชื่อแกไปมามาไม่ชื่อไหนเนี่ยสต๊อกตุ๊ชื่อมาชื่อแกเจ๊จิมาเลยตัวซ้ายมิสเตอร์လန်းနဲ့တရားနှလန်းထောင်းပါတော့အဲ့မှာစိုင်ကြီးပဲရှိရယ်ဝမ်းတာမြမဆိုပြီးရေးထားတာအဲဆက်ဆက်လာခဲ့ပါတော့လို့ညစုတွေလည်းအရန်ကြိုက်တယ်ညစုတွေလည်းတကယ်လို့အိမ်များဆောက်ခဲ့ခဲ့ပေါ့နော်အဲဩနမိတ်ဖက်လိုက်အောင်ပဲအိမ်များဆောက်ခဲ့ဒီမှာဒီကကြွေပြားကြီးပဲသုံးပါပါလို့